ကိုရနိုင်ငံကအဂျီဘီဒီမိခင်ဟုံးအစရှိတဲ့တဲ့တဲ့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘက်တာဖလိုင်းဘယူတီပေ့ချ်အော်ဂနိုက်ဇေးရှင်းကနှစ်ထောင်နှစ်ဆယ်ခုနှစ်ရဲ့ပထမဦးဆုံးအကြိမ်မစ္စတာအင်မစ်ဘရိုင်းကပ်ဘယ်ကွန်မတီရှင်းပြိုင်ပွဲကိုမစ္စတာမစ်ထွန်မိုင်းနဲ့ထွန်ဂျင်နာဂရန်ဖိုင်နဲ့ပွဲဖြစ်ဖေဖော်ဝါရီလ14ရက်နေ့ကပူပေါင်းကျင်းပလိုက်ပါတယ်အ
အိန္ဒိယနိုင်ငံမှာထွန်ဂျင်နာဥယျာဉ်5သိန်းလောက်ရှိပြီးထက်ဝက်ကျော်လောက်ကပညာမတက်ကြတဲ့အပြင်အလောက်ကန်ရှိသူရှားပါတယ်ကိုရီးယားနိုင်ငံက LGBT မိခင်တူဦးဖြစ်တယ်ဟုံယွန်ဆွန်ဟာဘဝသူ LGBT မိဖတွေကိုသားသမီးတွေအပေါ်နားလေလက်ခံပေးနိုင်ဖို့ကူညီပေးနေတာပါရခင်ကသူမဟာအသက်38နှစ်ရှိပြီးသားဖြစ်သူဂျီဟိုရဲ့လိင်လူချင်းချစ်သူပါလို့ဖွင့်ပြလာတဲ့အချိန်ကစပြီးရက်ပေါင်းအတူကြာစိတ်ဒုက္ခတွေ့ကြုံခဲ့ရကသားရဲ့လိင်တဘောဝတွေပြောင်းလဲလာဖို့ဆူတောင်းနေခဲ့ရသူပါအခုတော့ချစ်ချင်းမေတ္တာနဲ့အရှိတိုင်လက်ခံချင်းဆိုတဲ့တန်ဖိုးကိုလက်ခံလိုက်ပါတယ်လက်ရှိဟုံဟာ LGBT မိဖတွေနဲ့တလမှာ၃နှစ်ကြာတွေ့ဆုံပြီးအများစု coming out လုပ်ထားတဲ့စေချိုသက် LGBT တွေရဲ့မိဖတွေတက်ရောက်ခဲ့ကြတာပါတောင်ကိုရမှာလိင်လူချင်းချစ်ခင်တာဟာတရားဝင်ပေမဲ့ခွေးခြားဆက်ဆက်မှုတွေရှိနေစေဖြစ်တာကြောင့်အများစုကပုံပွဲလဲလဲထောက်ပုံမပြောရကြပါဘူး။ဒါကြောင့်လူနည်းစု LGBT မိဖတွေအနေနဲ့တာသမိတွေရဲ့လုံခြုံရေးကိုအမြင့်စိတ်ပူနေရပြီးဟုတ်အနေနဲ့အခုလိုခွေးခြားဆက်ဆက်တာကိုတားဆီးဖို့ဥပဒေထုတ်ပေးဖို့လိုနေပြီလို့အလေးနဲ့ပြောပါတယ်။ကိုရီးယားနိုင်ငံမှာကျင်းပတဲ့ Pride ပွဲတွေက32တိုင်းပုံမကြီးကြီးခန်းလာပြီး2019ခုဆိုးမျိုးအလေးမှာကျင်းပတဲ့စီတန်းလှည့်လည်ပွဲအဆိုရင် LGBT IG တွေနဲ့အပိထောက်ခံသူလူဦးရေ 8,000 ကျော်တက်ရောက်ခဲ့ကြပါတယ်။ခုလို LGBT တည်နှံ့တွေကိုစောင့်ကြည့်နားထောင်ပြီးလို့အထူးကျေးဇူးတင်ပါတယ်။ Rainbow News အစီအစဉ်ကို Color Rainbow ရဲ့ YouTube Channel မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျ။ကျွန်တော်ခင်သူတာပါ။